သူ့ကျုံမခံမီဇကားမှပါရမုဇဲဝင်ကန်တခုမှရောင်ပင်ဆုနဲ့ကလေးငယ်တယောက်ကိုမြင်တွေ့ရပါလိမ့်မယ်ထိုကလေးငယ်ကအမောင်တဲမှာအလင်းဖြစ်တယ်ကျုံဘဝမှာသခင်ဘဝသို့ကြိုးပမ်းမဲ့သူဖြစ်တယ်ထိုကလေးကအလုသမားလေသမားတို့၏သခင်ခက်ကိုမျှော်မှန်းခဲ့သူဖြစ်တယ်ပြည်တော်စုငြိမ်းချမ်းရေးလွတ်လပ်ရေးခေါင်းကင်ဖခင်ကြီးဖြစ်လာတယ်ထိုကလေးနာမည်မှာမောင်လွတ်မောင်ဖြစ်ပါတယ်တိဘောမေပါရမုချိန်တွင်မောင်လွတ်မောင်ဟာအသက်10နှစ်သာရှိသေးပြီးနန်းလေးနေပြီးတော့မြောင်တောင်ကျောင်းတိုင်း၌ပညာသင်ကြားနေပါတယ်1885ခုနှစ်နိုဝင်ဘာ29ရက်နေ့မှာထူးခြားလာသောအချင်းရတစ်ခုကိုမျက်ဝါးထင်ထင်တွေ့မြင်လိုက်ရပါတယ်။ထိုအချင်းရကအင်္ဂလိပ်လက်သို့အရှင်တစ်ပါးလိုက်ပါသွားရသည့်ပါတော်မူမြင်ကွင်းပင်ဖြစ်ပါတယ်။အဲ့ဒီမြင်ကွင်းကြောင့်ပြည်သူတရေလုံးယူကျုံးမရဖြစ်ခဲ့ရသည်ကိုတွေ့မြင်ပြီးကထိတ်လန့်ပူပန်၍မခံရင်စိတ်ဇာတိမှန်စိတ်တို့မောင်လွမ်းမောင်ရင်ထဲ၌ဖြစ်ပေါ်လာခဲ့ပါတယ်။မောင်လွမ်းမောင်သည်နောက်ခါသခင်ကိုင်းသခင်ပါရီဟုခေါ်တွင်သောဗမာနိုင်ငံလုံးဆိုင်ရာဒုဗမာစီယုံကြီးရဲ့ဥက္ကဋ္ဌနာယကအဖြစ်လွတ်လပ်ရေးသူရဲကောင်းများကိုမွေးထုတ်ပေးလေတယ်။တင်ရှားသောသခင်အောင်ဆန်း၊သခင်တန်းထွန်း၊သခင်ပါဟိန်၊သခင်ဆိုးစသူတို့မှမောင်လွမ်းမောင်၏တပည့်များဖြစ်ကြပါတယ်။ပါတော်မူချိန်မှစ၍လွတ်လပ်ရေးနေ့အထိတဦးတည်းသောနိုင်ငံရေးခေါင်းဆောင်ကိုပြပါဆိုလင်မြောက်တောင်ကျောင်းလက်ရန်တွင်ငိုခဲ့ရသောမောင်လွမ်းမောင်ဆိုတဲ့ဗြိတိသျှရန်သူတော်နံပါတ်1ကိုပြရပါလိမ့်မယ်။သူကနောက်ခါတွင်သခင်ကိုယ်တော်မိုင်းဖြစ်လာခဲ့ပါတယ်။သူဟာအာဏာရှင်တယောက်မဟုတ်ပေမဲ့နိုင်ငံရေးသမားတွေအပေါ်မှာအလွန်ဩဇာညောင်းပါတယ်။ဒါလည်းသူ့ရဲ့ဖြောင့်မတ်မှန်ကန်မှုဉာဏ်ပညာမျှော်မြင်ကြီးမားမှုတွေကြောင့်ပဲဖြစ်ပါတယ်။ဆရာကြီးသခင်ကိုရောမိုင်းကို1886ခုနှစ်မတ်လ23ရက်နေ့မြန်မာတက္ကသိုလ် 1938 ခုနှစ်တပေါင်းလပြည့်ကျော်14ရက်ကြာသပတေးနေ့မှာအဖဦးစံတွန်းအမိဒေါ်အုံးတို့ကပြည်ခရိုင်ရွှေတောင်မြို့နယ်ဝါးလေရွာမှာမွေးဖွားခဲ့ပါတယ်။ငယ်နှံမီမှာမောင်လွမ်းမောင်ဖြစ်ပါတယ်။ငယ်စဉ်ကကြီးသေးလေးတဲ့ဆရာတော်ဘုရားကြီးထံမှာစာပေပညာကိုလေ့လာစီးပူးသင်ယူခဲ့ပါတယ်။1883ခုနှစ်ဦးလေးတော်သူဥပဇင်ဦးတီရီနဲ့အတူမန်းလေးသို့လိုက်ပါသွားပြီးမြောက်တောင်ကျောင်းတိုက်ဆရာတော်ဘုရားကြီးထံမှာပညာဆက်လက်စီးပူးခဲ့ပါတယ်။တီဘောမြင့်ပါတော်မူပြီးနောက်မောင်လွမ်းမောင်ဟာသကိုင်း၊ချောင်းဦး၊မုံရွာ၊အလုံး၊မောင်းထောင်၊ဘုဒ္ဓလင်၊ကိန်ရီဒေသများမှာ6နှစ်ခန့်လေ့လာ၍စာပေပညာများကိုသင်ယူလေ့လာခဲ့ပါတယ်။1900ပြည့်နှစ်အသက်24နှစ်အရွယ်တွင်ရန်ကုန်မြို့သို့ရောက်ရှိလာခဲ့ပြီးသမုတ်ကျက်သည့်ပုံနေတိုက်တွင်စာစီအလုပ်ဝင်လုပ်ခဲ့ပါတယ်။မကြာမီပင်ထိုပုံနေတိုက်တွင်စာပြင်ဆရာဖြစ်လာခဲ့ပါတယ်။ပုံနေတိုက်မှာအလုပ်လုပ်နေရင်ရုပ်သေးပွဲသွားကြည့်ရမှပြဿတ်ရေးရန်စိတ်ကူးရခဲ့ပြီးပြဿတ်ပေါင်း80ခန့်ရေးသားခဲ့ပါတယ်။1903ခုနှစ်တွင်ရန်ကုန်မြို့ကြီးမြတ်တိုင်ငါးကျော်ဖိုရဲ့နေစံတော်ပွဲသားဦးနုဒေါ်နှင်းတို့၏သမီးဒေါ်ရှင်နှင့်အကြောင်းပါခဲ့ပါတယ်။အဲ့ဒီနောက်မော်လမြိုင်မြို့မြမတိုင်းသတင်းစာအေဒါအဖြစ်ဝင်ရောက်လှုပ်ကိုင်းကပန်းနီလေးမောင်သမားရီအမိများဖြင့်စောင်းပါများရေးသားခဲ့ပါတယ်။1910ပြည့်နှစ်တွင်သူတို့ရဲ့တည်င်းစာစတင်ထုတ်ဝေသောအခါအယ်ဒီတာအဖြစ်တာဝန်ယူလုပ်ကင်ကလက်ချက်စန့်ကျင်ရေးနဲ့အမျိုးသားယဉ်ကျေးမှုအစဉ်လာများကိုဖော်ထုတ်သောစောင်းပါများကဗျာများဖွဲ့သို့ရေးသားခဲ့ပါသည်။1912ခုနှစ်တဝိုက်တွင်ခေတ်ပညာတတ်မြန်မာလူငယ်များကြားမှာအမည်ရှိ၌မစ္စတာတက်ချင်းခေစားကအင်္ဂလိပ်ကိုအထင်တကြီးရှိနေကြပါသည်။အသင်းအစည်းအဝေးများမှာတော့မစ္စတာမေအောင်မစ္စတာဘဖေမစ္စတာသိမ့်မောင်စသဖြင့်မှတ်တမ်းတင်ရေးသားနေကြလျာဆရာကြီးမှာလွန်စွာစိတ်မကောင်းဖြစ်ရသည်ဟုဆိုပါတယ်။တိုင်းပြည်ခေါင်းဆောင်လောက်ကြရမည်လူငယ်များရှိကမစ္စတာအမိပြုတ်သွားအောင်လုံမဖြစ်တော်မည်ဟုကြံစီမိပါတယ်။ထိုအချိန်ကဝင်စည်းဦးကြီးရေးသားသည့်ချမောင်ရွက်တဲ့မောင်မိုင်းဆိုတဲ့ဝတ္ထုထွက်နေပါတယ်။ထိုဝတ္ထုထဲမှာဇက်လိုက်မောင်မိုင်းသည်လူရှုပ်လူပွေကြာသမားမြားပွေသူဖြစ်၍စာဖတ်သူတို့ကအော်နှလုံးနာကြပါသည်။ဆရာကြီးသည်ထိုမောင်မိုင်းအမိကိုယူကာရှိကမစ္စတာတက်ပြီးမစ္စတာမောင်မိုင်းကလောင်အမိယူ၍သူရိယာသတင်းစာတွင်ဂျာတီကာစောင်းပါများရေးသားခဲ့ပါတယ်။ထို့နောက်သူရိယာသတင်းစာတွင်ပင်မစ္စတာမောင်မိုင်းအမည်ဖြင့်ဗိုဒီကာစောင်းပါများဆက်လက်ရေးသားခဲ့ပါသည်ထိုစဉ်ကဘီလက်ပြန်ခေါ်နိုင်ငံခြားပြန်များယူကေနိုင်ငံမှပြန်လာသူများကြားတွင်ထိုစောင်းပါများကြောင့်အတော်ကြရရိုက်ပေါ်လောထားသွားခဲ့ပြီးသတင်းစာတိုက်သို့မေးကြမြန်းကြစူပူကြအပြန်အလှန်စောင်းပါများရေးသားကြပါသည်ထို့နောက်ပိုင်းတွင်မြမအမည်များရှိကမစ္စတာများပြုတ်သွားခဲ့ပါသည်ဆရာကြီးအသက်40အရွယ်1914-15ခန့်တွင်ဇနီးတဲ့ဒေါ်ရှင်ကွယ်လွန်ခဲ့ပြီးသားသမီး၄ဦးကြံကငယ်ဆုံးသမီးလေးမှာဆတလအရွယ်ပဲရှိပါသေးတယ်။ဆရာကြီးအလွန်ကတိခဲ့ရပါတယ်။ထိုမြဒုက္ခရောက်သည့်နှစ်ပိုင်းများတွင်ဆရာကြီးသည်အရေးကြီးသည့်ဗိုဒီကာဆောင်းပါးများကိုရေးသားခဲ့ပြီးစာအုပ်အဖြစ်လည်းရိုက်နှိပ်ထုတ်ဝေနိုင်ခဲ့ပါတယ်။ဆရာကြီးဟာသူ့ကိုပေးအပ်တဲ့အစိုးရပွဲသူများကိုလည်းကိုယ်ပင်မဟုတ်တဲ့နိုင်ငံသားများမြောက်စားခြင်းကိုဂုံစစ်ဟုသဘောမပိုက်ထိုဂုံမျိုးမလိုခြင်းဟုဆိုကာညှင်းပယ်ခဲ့ပါတယ်။1920ခုနှစ်မှာတက္ကသိုလ်အပ်ဥပဒေပေါ်ပေါက်လာခဲ့ပြီးကျောင်းသားများကသပိတ်မှောက်ခဲ့ကြပါတယ်။အဲ့ဒီနောက်မှာဘန်ကောလိဟုအမည်တွင်သောအမျိုးသားကောလိကိုဝိုင်းဝန်းတည်ထောင်ဖွင့်လှစ်ကြပါတယ်။တူရိယာတွင်အယ်ဒီတာလုပ်ဒီမှာတိုင်းပြည်အကျိုးအတွက်ဖြစ်တော်လဲတပိတ်မောက်ကျောင်းသားများကိစ္စမှာအလွန်အရေးကြီးသောအမျိုးသားရေးကိစ္စဟုမြင်ကစားဝတ်နေရေးအခက်အခဲရှိသည့်ကြားမှာ
ကျောင်းသားများနဲ့အန်နေဦးမောင်ကြီးတို့ဤတောင်းပန်ချက်အရာသူရိယသတင်းစာမှအလုတ်ထွက်ပြီးဗဟန်မျိုးသားကောလိပ်တွင်မြမစာပေနှင့်ရာဇဝင်ဘာသာရပ်များပို့ချတင်ကြသည့်တာဝန်ကိုယူခဲ့ပါသည်။မှန်တမ်းရာဇဝင်တော်ကြီးကိုပြင်ဆင်တီးဖြတ်က1921ခုနှစ်မှာပင်ရေးသားထုတ်ဝေခဲ့ပါသည်။1919ခုနှစ်ကရေးသားခဲ့သောဒေါင်းဒီကာကိုလည်းမျိုးသားပညာရေးအဖွဲ့သင်ကန်းစာတင်ရုပ်ကော်မတီကကျောင်းသုံးစာအုပ်ဖြစ်ပြဋ္ဌာန်းပေးခဲ့ပါသည်။1921ခုနှစ်တွင်ဗြိတိသျှအင်ရှေ့ဆန်ဝေလာမင်းသားဂွန်ပြုတ်ရတုရေးရန်ညံပူဇော်ကတထောင်ကျပ်ချီးမြှင့်ပါမည်ဟုဥမေအောင်ကပန်ကြားရာဆရာကြီးကညင်းပယ်ခဲ့ပါတယ်ထိုခေတ်ကရွှေတကြက်သားကိုမြမကျက်30ကျော်သာရှိပါတယ်1922ခုနှစ်တွင်မြောက်တီကာ1923နိုင်ငံရေးအကွဲပြားခေတ်တွင်မြောက်ကန်ဒီတို့ကိုရေးသားခဲ့ပါတယ်1925ခုနှစ်တွင်မူလ GCBA ဝန်သားလူများနဲ့22ဦးခိုင်းသားများဆင်ပြိုင်ဖြစ်လာသည်ကိုပြန်လည်ညှို့စေရန်ဗန်နုလာဂျာနယ်မှနေ၍ခွေးတီကာဆောင်းပါးများရေးသားတရီပေးခဲ့ပြီးရန်ကုန်တက္ကသိုလ်ကျောင်းသားတပည့်ကြီးကိုမော်ကွန်းတင်ထားသောဝိုင်းကောက်တီကာကိုလည်းရေးသားက1928ခုနှစ်တွင်ထုတ်ဝေခဲ့ပါသည်1928-29ခုနှစ်များမှာတော်ပုံကြီးစံဖဲကျုံးမိန်ကြသည့်အမှုတွင်အယူခံကိစ္စကိုဆရာကြီးကဥဆောင်ပေးခဲ့ပြီးမြင့်ကြံထောင်ထီသွားကစံဖဲကိုတွေ့ဆုံအားပေးခဲ့ပါသည်1930ပြည့်နှစ်တွင်ဆရာဆန်တောင်သူလက်သမားအရေးတော်ပုံကြီးပေါ်ပေါက်လာသည့်အခါသူရိယသတင်းစာတွင်ကလုံဒီဗနီဆောင်းပါးများရေးသားကလွတ်လပ်ရေးအတွက်တောင်သူလက်သမားတော်လန်သူများဘက်မှဆရာကြီးသည်မမမမတ်ရက်တည်ခဲ့ပါသည်1934ခုနှစ်တွင်ရေနံကျောင်းမြို့တွင်ကျင်းပသောပထမအကြိမ်သခင်များညီလာခံသို့တက်ရောက်ပြီးဒုဗမာစည်းရုံး၏နာယကအဖြစ်တင်မြှောက်သူကိုလက်ခံကမစ္စတာမောင်မိုင်းမှသခင်ကိုရော်မိုင်းအမည်သို့ပြောင်းလဲခဲ့ပါသည်ထိုနှစ်မှစ၍တနိုင်ကံလုံးအနှံ့ပြားသို့လူငယ်သခင်များနှင့်အတူတရားဟောထွက်ခဲ့ပြီး1936ခုနှစ်ရွေးကောက်ပွဲတွင်သခင်များပါဝင်ရှင်ပြိုင်ကြရာလူငယ်များနဲ့အတူဆရာကြီးလိုက်လံတရားဟောခဲ့ပါတယ်1938ခုနှစ်တွင်သခင်ဒီကာကိုရေးသားခဲ့ပါတယ်ရေနံမြေအလုံသမားအရေးတော်ပုံတွင်လည်းတက်ကြွစွာအားပေးခဲ့ပြီးရေနံမြေသပိတ်တပ်သားများအစာငတ်ခံဆန္ဒပြကြတဲ့အခါဆရာကြီးကတပည့်တွေဘာမဟုတ်တဲ့ပြည့်ဝစိတ်နဲ့နဗန်းလုံးပြီးအသေးမခံနဲ့အောင်ရှေ့မှာကြားနဲ့လုံးဖို့ရှိသေးတယ်ဟုဆုံးမခဲ့တာကြောင့်သပိတ်တပ်သားများအစာပြန်စားရန်ဆုံးဖြတ်ခဲ့ကြပါတယ်1939ခုနှစ်တွင်မော်လမြိုင်ညီလာခံကိုတက်ရောက်ပြီးထိုခရိုင်အတွင်းနေရအနှက်တရားဟောထွက်ခဲ့ပါတယ်1940တာယာဝတီညီလာခံ1941ခုနှစ်မန်းလေးညီလာခံနဲ့ပဲခူးလက်သမားညီလာခံများကိုတက်ရောက်ခဲ့ပါတယ်ဒုမာစီယုံနာယကအဖြစ်နိုင်ငံတော်ဝန်နေချက်စန့်ကျင်ရေးအမျိုးသားလွတ်မြောက်ရေးတရားများဟောခဲ့ပါတယ်1941ခုနှစ်တွင်ဗြိတိသျှနေချက်တော်လှန်ရေးအတွက်ဆရာကြီးမြေအောက်ရှိုးခဲ့ရပြီးဗြိတိသျှ၏နံပါတ်1ရန်သူတော်အဖြစ်ကြေညာကဖန်ဝရန်ထုတ်ခံခဲ့ရပါတယ်ဟင်းသာရခရိုင်တောင်ကြီးရွာထိုမှတဆင့်ဇလုံတစ်ဖက်ကန်းထိုနောက်တာယာဝတီအနောက်ဆန်၍ဘိုးကောင်းထိုမပကိုးစသဖြင့်အမျိုးမျိုးဒုက္ခခံကလှည့်လည်တင်းရှောင်နေခဲ့ရပါတယ်ဂျပန်ခေတ်ရောက်တဲ့အခါဖက်စစ်ဂျပန်တို့ရဲ့ဇယိုက်လက္ခဏာတွေကိုသိရှိလာခဲ့တာကြောင့်အောင်ဆန်းမင်းပင့်လာတဲ့ဖျားတွေကိုမင်းပြန်ပို့လိုက်ဟုဗိုလ်ချုပ်အောင်ဆန်းကိုပြောခဲ့ပါတယ်1944-45ခုနှစ်ဖက်စစ်ဂျပန်တော်လှန်ရေးကာလတွင်လည်းဆရာကြီးသည်တပည့်များနဲ့အတူတင်းရှောင်ပုံအောင်နေရပြန်ပါတယ်အငုံနှင့်စခဲ့သောဆရာကြီး၏နိုင်ငံရေးတွင်တပည့်သခင်အောင်ဆန်းတို့လှုပ်ကြံခံရသောအခါငိုခဲ့ရပြန်ပါတယ်1948ခုနှစ်ဇူလိုင်လ19ရက်နေ့မှာအမျိုးသားခေါင်းဆောင်လွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းနဲ့တကွအာဇာနည်ခေါင်းဆောင်ကြီးတွေကြာဆုံးတဲ့အခါယူကျုံးမရဖြစ်ပြီးမြမပြည်ပေါ်ကိုဓမ္မစီတော်ရှင်းချိန်မှုအစွမ်းကုန်ဒီတခါဖြင့်ပြည်ရွာညီညာဖို့အလုပ်ပေးဖို့တုတ်တန်တကွန်ဆောင်းရရှာတဲ့ရုပ်အကြံ9လောင်းရည်နဲ့လွန်ကောင်းစွာကဘာတီမိအာဇာနည်ဗိမာန်ပထိုးကိုဖြင့်ရှစ်ခိုးကဆရာကတော်ချင်းရဲ့လို့အန်ကျိတ်တက်ခေါက်ပြီးလေးချိုးကြီးရေးသားခဲ့ပါတယ်လွတ်လပ်ရေးရပြီးချိန်တွင်မြန်မာနိုင်ငံမှာပြည်ရင်းစစ်နဲ့ကြုံတွေ့ခဲ့ရပါတယ်။လွတ်လပ်ရေးကိုအတူယူခဲ့သောရဲဘော်ရဲဘက်အချင်းချင်းအာဏာလုတိုက်ခိုက်ကြပါတယ်။တို့ရတွင်အစိုးရဖြစ်နေသောဖားစာပလကောင်းဆောင်များတော်တင်လက်နက်ကင်အဖွဲ့များဖြစ်သောကွန်ပျူနစ်ပါတီပြည်သူရဲဘော်တပ်ဖွဲ့တပ်မတော်မှတော်ခိုးသွားသောအဖွဲ့များမှဆရာကြီးသခင်ကိုယ်တော်မိုင်းကိုလေးစားကြပြီးမြန်မာနိုင်ငံရေးသမိုင်းတွင်နိုင်ငံရေးအဖွဲ့အစည်းအသီးသီးလေးစားခြင်းခံရသောတဦးတည်းသောကောင်းဆောင်လည်းဖြစ်ပါတယ်။ဒါကြောင့်ဆရာကြီးဟာပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းများကိုဆောင်ရွက်ခဲ့ပါတယ်။ကမ္ဘာငြိမ်းချမ်းရေးကွန်ရက်မြန်မာနိုင်ငံဥက္ကဋ္ဌအနေနဲ့ဂျိုးပန်းဆောင်ရွက်ခဲ့ပါတယ်။တရုတ်ဟန်ဂေရီတီဟိုနိုင်ငံတို့သို့တွားရောက်ခဲ့ပြီးကမ္ဘာအကျိုးကိုဆောင်ရွက်ခဲ့က1955ခုနှစ်တွင်ကမ္ဘာငြိမ်းချမ်းရေးစတာလင်ဆုကိုချီးမြှင့်ခံခဲ့ရပါတယ်။1958ခုနှစ်တွင်တီဟိုနှင့်အိန္ဒိယနိုင်ငံများသို့ငြိမ်းချမ်းရေးကွန်ဖရင့်တက်ရောက်ရန်တွားရောက်ခဲ့ပြီး1960ပြည့်နှစ်တွင်အရှေ့ဂျာမနီဟမ်ဘတ်တက္ကသိုလ်ကဂုံတူးဆောင်ပါရဂူဘွဲ့ဒေါက်တာဘွဲ့ကိုဆရာကြီးအားအနှင်းခဲ့ပါတယ်။1964ခုနှစ်ဇူလိုင်လ23ရက်နေ့ကြာသပတေးနေ့နံနက်တနာရီခွဲမှာလူကြီးယောဂဖြင့်ကွဲလွန်ခဲ့ပါတယ်။ဆရာကြီးမဆုံးခင်22ရက်အလိုကတပည့်ဦးထွန်းတင်ကိုသူအနာခေါ်ပြီးဆရာတော့မသိခင်ငါတို့တိုင်းပြည်မှာငင်းငင်းချမ်းချမ်းညင်ညင်ညွတ်ညွတ်ဖြစ်တာမြင်သွားခြင်းတကွာဟုပြောသွားခဲ့ပါတယ်။ဒါပေမဲ့ဆရာကြီးရဲ့ဆန္ဒကတော့အခုချိန်ထိမပြည့်သေးပါဘူး။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။